ဘန်ဟိုလုံးစနေပြင်ချင်းဆက်ဝယ်ယူနိုင်သောရီဗာဗျူးပွိုင့်ကွန်ဒိုရောင်းခန်းလေးပြင်မိတ်ဆက်ပေးခြင်းပါတွင်ရီဗာဗျူးပွိုင့်ကွန်ဒိုလေးကထောင်960ငါးဆယ်စကွဲဖီ1မတ်စတာဘက်ရုံး2စင်ဂယ်ဘက်ရုံ3လေးထောင်500ကျပ်ဖြင့်ခန်းညားထည့်ဝသွားနေထိုင်နိုင်ရန်အသေးစိတ်အချက်အလက်များအီဗီဒီယိုနောက်ပိုင်းတွင်ဆက်လက်ကြည့်ဆူပေးပါရန်မေတ္တာရပ်ခံပါခင်ဗျာကျေးဇူးတင်ပါတယ်။ Like and follow.